တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့ဆက်ပြီး Anime ကတော့ Blue Lock Season 1ရဲ့ Episode 20ကနေ22ထိပဲဖြစ်ပါတယ်ပွဲမစခင်မှာ Chikiri နဲ့ Ayu တို့ကချင်းချင်းမိတ်ဆက်ခဲ့ကြပြီးရှင်မြိုင်မှုဆိတ်လို့ရနေကြတယ် Nagi ကတော့ Rin နဲ့ရှင်ပြန်ရမှာဖြစ်ပြီး Isaki နဲ့ Baru တို့ကတော့ Bachira နဲ့ Toki Mitsu တို့ကိုရှင်ပြန်ရမှာပဲဖြစ်တယ် Rin တို့အသင်းကတော့နိုင်ဖို့ယုံကြည်ချက်ပြည့်ရှိနေခဲ့က Bachira ကစတင်ကစားခဲ့ပြီးအကုန်လုံးကိုလိန်ခေါက်က9ဒိုင်နာထိရောက်လာခဲ့တယ်သူ့ကိုနှစ်ယောက်ကလာပိတ်တော့ Toki Mitsu စီ Pass ပေးလိုက်ပေမဲ့ချိုးသိနေတဲ့ Isaki ကဂျာကဖြတ်လူပြီး Nagi စီပေးလိုက်တယ် Nagi ကသူ့ရှေ့မှာရပ်နေတဲ့ Rin ကိုမြင်တာကြောင့်ချက်ချင်းမဲ့ Chikiri စီပြန်ပတ်ပေးလိုက်ပြီးပရမကိုသွင်းယူနိုင်ခဲ့တယ်อิซากิโร่အတင်းကတာနေပြီမဲ့လဲဖွဲရှိန်ပြောင်းလဲခဲ့ကဂျွန်ဖဲရဲ့ပြော့ပြောင်းတဲ့အာသာချက်နဲ့ရင်ကဘောလုံးကိုရရှိခဲ့တယ်ရင်ကခုံလုံးကိုကြော်ပြပြီးလေပေါ်မှာပဲကိုသွင်းယူနိုင်ခဲ့တယ်နောက်ပြန်စချိန်မှာတော့อิซากิโร่ကဘောလုံးရထားပြီးជីဂရီကဥဆောင်ကတိုက်ဆစ်ဆင်တယ်ဒါပေမဲ့ရင်ကပဲလှလှပပဖြတ်လူပြီးဘာချီလာစီပတ်ပေးလိုက်တယ်ဘာချီလာကဂျွန်ဖဲစီပတ်ပေးလိုက်ကဂျွန်ဖဲကောင်းတိုက်ချက်နဲ့ပဲနောက်တစ်ကိုသွင်းယူနိုင်ခဲ့တယ်อิซากิကတော့ဆိတ်လို့ရှာနေပြီမဲ့ Nagi ကတော့อิซากิနဲ့ရင်တို့ရှင်ပြန်နေတာကိုမြင်ပြီးသူကဘာမှမလုပ်နိုင်သေးတာကြောင့်မှိုင်နေခဲ့တယ်ရီယိုနဲ့အတူဘလူးလော့တဲ့စတင်ဝင်လာတဲ့အချိန်ကိုအမှတ်ရနေရင်းနဲ့ပဲอิซากิတို့ကတိုက်ဆစ်ပြန်ဆင်ခဲ့တယ်ជីဂရီစီဘောလုံးရောက်သွားတဲ့အချိန်မှာ Nagiကပွဲချင်းနေကိုကြည့်ပြီးအီဆာကီကအကောင်းဆုံးနေရာယူထားတာကိုတွေ့ခဲ့တယ်။သူကရင်နဲ့အီဆာကီတို့ဟာပွဲပေါ်မှာရှိတဲ့တတိရှိမှုကတူတူလောက်ပဲဖြစ်ပြီးခန္ဓာကိုယ်ပိုင်းဆိုင်ရာဆွမ်းဆောင်မှုကသာကွာနေကြောင်းသတိထားမိခဲ့တယ်။ ជីဂရီကပတ်စပေးလိုက်တဲ့အချိန်မှာနာကီကဘောလုံးကိုကြော်ပြီးအီဆာကီစီပတ်စပေးခဲ့တယ်။အီဆာကီကဂူရမှာတေချာတာကြောင့်အဆင်သင့်ဖြစ်နေတဲ့နာကီစီပြန်ပတ်စပေးခဲ့ပြီးအဲ့ချိန်မှာပဲရင်ကလင်းလင်းမြန်မြန်တုံ့ပြန်နိုင်ခဲ့တယ်။ပြေးလာတဲ့ရင်ကိုတွေ့တော့နာကီကဘောလုံးကိုချက်ချင်းပဲလင်းလင်းမြန်မြန်ကန်ကဒုတိယကိုသွင်းယူနိုင်ခဲ့တယ်။အီဆာကီကနာကီနဲ့ပေါင်းပြီးရင်ကိုနိုင်လို့ပျော်နေပေမဲ့သူတယောက်တည်းနဲ့ပဲရင်ကိုနိုင်ချင်နေတာဖြစ်တယ်။ပွဲတေပြန်ဖြစ်လာချိန်မှာတော့ရင်ကအတိဆော့ပြီးကုံလုံးကသူ့ရဲ့ထင်ချုံမှုအောက်မှာပဲရှိရလို့ပြောတယ်။ပွဲပြန်စချိန်မှာတော့ရင်ကထူကီမစ်ဆူစီပတ်ပေးတယ်။ဘာလို့ကသူ့ကိုလိုက်နိုင်တယ်ထင်ပြီးလိုက်ပေမဲ့ဘောလုံးကမြေကြီးနဲ့ထိကဖွိုက်သွားပြီးထူကီမစ်ဆူစီရောက်သွားခဲ့တယ်။ရင်ကနေရာပြန်ယူပြီးထူကီမစ်ဆူကပြန်ပတ်ပေးတယ်။ရင်ကချက်ချင်းပဲဂျွန်ဖဲစီပြန်ပေးလိုက်ကသူ့ကိုစမ်းသပ်နေတာပဲလို့ထင်တဲ့ဂျွန်ဖဲကခုံပြီးဘောလုံးကိုရှင်ပတ်နဲ့ထိပြခဲ့တယ်။ချီကူရီပါလာတာကြောင့်ရင်စီပြန်ပေးခဲ့ရပြီးရင်ကချက်ချင်းကံမှုပြန်တယ်။ကံမဲ့ပုံစံလုပ်လိုက်တာလို့ထင်တဲ့နာကီကပိတ်ဖို့ဟန်ဆောင်လိုက်ပေမဲ့နာကီကချော်ပြီးဘာချီလာစီပတ်ပေးလိုက်တယ်။အီဆာကီကတော့ရင်အကုန်လုံးကိုယူလို့သွားတာကိုသိလိုက်ရပြီးဘာချီလာကထပ်မံကိုသွင်းယူနိုင်ခဲ့တယ်။อิซากิโร่ก็เรนโก9ปุนีละเนไตเมนนี่จ้าก็ป่วยเปลี่ยนซะเฉยมาတော့อิซากิก็บาชิยาเนี่ยเรนเนียချင်းแลฮ่าดาโกတွေ့လိုက်ရတယ်ชิกิริซีပတ်စပေးလိုက်ပြီးชิกิริကမမြန်မဲ့ပြေးသွားခဲ့ပြီးမဲ့เรนရှိနေတာကြောင့်နာကီစီပြန်ပတ်စပေးခဲ့ရတယ်อิซากิကบาชิดาမမြင်တဲ့နေရာတွေမှာတိချာနေရာယူထားတာကိုတွေ့တော့อิซากิကပတ်စပေးလိုက်ပြီးမဲ့เรนကရှေ့မှာရောက်လာခဲ့တယ်ဂျာရက်ဘာရိုကဖြတ်လူပြီးသူอิซากิကိုနိုင်ပြီလို့ပြောခဲ့တယ်ဘာရိုကเรนမထင်မှတ်ထားတာကိုလုပ်ခဲ့ပြီးကိုသွင်းယူနိုင်ခဲ့တယ်အဲ့ဒါကြောင့်อิซากิโร่ကဘာရိုကိုအတုံးချပြီးရင်ကိုအနိုင်ယူနိုင်မယ်လို့တွေးနေခဲ့တယ်။ပွဲပြန်စချိန်မှာတော့อิซากิကချီဂရီကိုသူ့အရှိန်နဲ့ဘောလုံးရထားတဲ့သူကိုဖိအားလိုက်ပေးဖို့ပြောတယ်။ရင်ကဘာချီလာစီပတ်ပေးလိုက်ကဘာချီလာကချီဂရီပြေးလိုက်တာကြောင့်ရင်စီပြန်ပေးဖို့ကြည့်တယ်။ဒါပေမဲ့อิซากิကအဲ့ဒါကိုစောင့်နေမှသိတာကြောင့်ချီဂရီကိုလိန်ခေါက်ပြီးပြေးခဲ့ပြီးမဲ့နောက်ကနေอิซากิပါရောက်လာပြီးနှစ်ယောက်ပိတ်ထားပြီးမဲ့လည်းဘာချီလာကလိန်ခေါက်နိုင်ခဲ့တယ်။ဒါပေမဲ့ဘာရိုဝင်လူတာခံရပြီးอิซากิကဘာရိုကိုအတုံးချနေတာကိုသိလိုက်ရတယ်။ဘာချီလာနဲ့อิซากิကရင်နဲ့ရှင်ပြန်နိုင်နေတာကိုအံ့ဩပြီးအထင်ကြီးနေခဲ့တယ်။ဒါပေမဲ့လည်းရင်နဲ့อิซากิကသူ့ကိုကြော်ပြေးသွားချိန်မှာတော့ဘာချီလာကသူ့တို့ငါ့ကိုတောင်မမြင်တော့ဘူးဆိုပြီးတွေးနေမိခဲ့တယ်။ရင်နဲ့တိုကီမစုတို့ကအချင်းချင်းပတ်စပေးနေပြီးချီကူရီမလိုက်နိုင်တော့တာကိုအီဆာကီကမြင်တယ်။နောက်ဆုံးတော့လွတ်နေတဲ့တိုကီမစုကိုရင်ကပတ်စပေးလိုက်ပြီးကိုသွင်းမဲ့အချိန်မှာချီကူရီကဝင်တိုက်ခဲ့ပြီးဘာရိုကဝင်လူခဲ့တယ်။ဖောင်ဖြစ်တာကြောင့်နှစ်ယောက်လုံးဝါကက်ပြတ်သားခံခဲ့ရတယ်။ဖရီကစ်ကိုတော့ရင်ကကန်ရမှာပဲဖြစ်တယ်။အီဆာကီကတော့ရင်ကမာလာပတ်စပေးမာလာစဉ်းစားနေခဲ့တယ်။ဒါပေမဲ့ရင်ကဖရီကစ်နဲ့နောက်တစ်ကိုထပ်မံသွင်းယူခဲ့တယ်။အဲ့လိုနဲ့ပဲရင်တို့အသင်းက 4-3 နဲ့ဥဆောင်နေပြီးနောက်တစ်ကိုထပ်ပေးရရင်မနိုင်တော့မှအီဆာကီတို့ကစဉ်းစားနေခဲ့တယ်။ဒီတစ်ခါမှာတော့ချီကူရီကိုဘောလုံးပေးလိုက်ပြီးအီဆာကီကရင်မမြင်နိုင်တဲ့နေရာမှာနေရာဝင်ယူဖို့ကြိုးစားတယ်။အီဆာကီစီဘောလုံးရောက်လာတဲ့အချိန်မှာတော့อิซากิก็ไดแอกกั่นทวินมะโลหั่นปะบีรินลาลุเนี่ยเฉยมาတော့นอกเปลี่ยนกั่นเช่นละหล่าปะซาโกทวินอยู่နိုင်ခဲ့တယ်ပွဲကတေးเปลี่ยนဖြစ်သွားတာじゃရင်ကပွဲကိုမြေမဆုံးတက်နိုင်ဖို့ကြိုးစားနေခဲ့တယ်သူတို့တိုက်စစ်စင်နေတုန်းမှာပဲဘာချီလာကချီကူရီဘုံလုတာကိုခံခဲ့ရပြီးอิซากิโร่ก็တိုက်စစ်စင်မှုပြန်ပြင်းတယ်อิซากิโร่ကနောက်ဆုံးကိုနဲ့အနိုင်ယူဖို့ပြင်နေတဲ့အချိန်မှာဘာချီလာကတော့သူ့ရဲ့တငယ်ချင်းတွေကိုမဆုံးရှုံးချင်လို့ကြည်ခွဲနေခဲ့တယ်နိုင်ကီကတော့မင်းတို့ဖြစ်နေခဲ့ရင်อิซากิကတော့မင်းကိုရွေတော့မှာမဟုတ်တော့ဘူးလို့ပြောခဲ့တယ်อิซากิကကိုသွင်းယူတဲ့အချိန်မှာပဲရင်ကနိုင်ကိုကိုတားဆီးနိုင်ခဲ့တယ်။ရင်ရဲ့ခေါင်းနဲ့ထိပြီးကံကောင်းစွာနဲ့ပဲဘောလုံးကဘာချီလာစီရောက်သွားခဲ့တယ်။ဒီတစ်ခါတော့ဘာချီလာကအကိုသိစိတ်ကိုသာနားထောင်ပြီးကိုသွင်းယူဖို့ပြေးသွားခဲ့ကအီဆာကီချီဂရီနဲ့ဘာရူတို့ကို၃ခါလုံးပေါင်ကြားတဲ့ထက်ပြီးလိန်နိုင်ခဲ့တယ်။အကုန်လုံးကဘာချီလာကိုဝမ်းပိတ်ဖို့ပြင်ပေမဲ့ဘာချီလာကတော့ပတ်စမပေးခဲ့ဘူး။ဘာချီလာကအကုန်လုံးကိုသူ့ရဲ့ဘောလုံးထိနိုင်တဲ့စွမ်းရည်တွေနဲ့ပဲထက်မှန်လိန်ခေါင်းနိုင်ခဲ့ပြီးဂိုးတိုင်နာလီရောက်လာခဲ့တယ်။သူကန်လိုက်တဲ့အချိန်မှာတော့သူ့ရဲ့လှုပ်ရှားမှုအလုံးကိုခံမှန်းထားနိုင်ခဲ့တဲ့အီဆာကီကဘောလုံးကိုတားလိုက်တာကိုယူရက်တွေ့လိုက်ရကအပီဆိုဒ်22လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကျုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။